สมอยากรู้เช่นนี้ตุ้มยาเรียกจอดสมอยากจับด่าไม่ได้จอดเปล่าละสมอยากรู้เช่นนี้แน่ๆเลยกูนั่นแม่ขอคันนี้เฉ่งดีบ่เนาะไอ้เฉ่งแม่อเตยอีวาบ่เนาะตะเช็ดไปอีวาได้เลยโหตองจีมากระเดยอ่ะแหละอโล2015 16รอบกระเดยอ่ะรอป่วยเตะๆเลยบ่อามายางกงรอบတော့ยังเนาะจีแท้ๆไม่ป่าวบ่ตองจีอันนี้เนี่ยเนเน่เลยนำเมยะป่วยเลยบ่เนาะไอ้หลูเลยဆိုလို့ရှင်တော့ပြိုင်ဖြစ်တယ်ပြိုင်ဖြစ်ပြီးมาလीမစ်မြန်မာအင်တာနက်ရှင်နယ်ဗောနော်ရန်ကုန်ထီတော့တစ်ခေါက်လောက်ကတော့ပြိုင်ဖူးရမယ်ဆိုပြီးတော့အဲ့လိုဆုံးဖြတ်ထားစိတ်ထဲမှာတိတ်တစ်ခေါက်လောက်တော့ရန်ကုန်မှာရန်ကုန်အစင်ပေါ်မှာတော့ရှောက်ရမယ်ဗောနော်မစ်ကိုအဲ့လိုဆုံးဖြတ်ထားတဲ့အတွက်ကြောင့်မို့အဲ့ဆက်ဆက်ချီကမစ်မြန်မာအင်တာနက်ရှင်နယ်ဆိုဘယ်လိုလောက်ရမလဲမသိဘူးဗောနော်ပြီးတော့အရန်ကြောက်ခဲ့ရပါလို့ဆိုတော့အင်္ဂလိပ်လိုမေးပြီးအင်္ဂလိပ်လိုဖြေရတဲ့ဟာမျိုးလေမသိလို့ကြောအရန်ဒေါက်ကနေပြောနိုင်တဲ့လူတွေမဟုတ်ဘူးဆိုတော့အဲ့လိုမျိုးဆိုတော့အဲကြောက်ကလည်းကြောက်တယ်ကြောက်တော့လေဒါပေမဲ့အဲ့အချိန်မှာအရင်တော့ဆိုလို့ရှိရင်ဟိုပြိုင်ချင်တယ်ဆိုလို့ရှိရင်အဲ့လိုမျိုး Miss World ဆို Miss Myanmar International တို့ဘာလို့ဆိုလို့ရှိရင်ရန်ကုန်အထိလာပြီးတော့အင်တာဗျူးတွေဖြေရဖောင်တင်ရအဲ့လိုမျိုးရှိတယ်ဒါပေမဲ့အရင်2019ခုနှစ်မှာခါကျတော့တောင်ကြီးအထိသူကလာပြီးမှအင်တာဗျူးလုပ်ပေးရ Estelle 7ရောင်းပါတော့တောင်ကြီးအထိလာပြီးတော့အင်တာဗျူးလုပ်ပေးတော့ဟဲ့တောင်ကြီးမှာပဲဆိုတော့ဟိုလားဟိုရန်ကုန်အထိလဲတကူတကားကြီးတွားဆရာလဲမလို့ဆိုတော့အဆင်ပြေပေါ့အဲ့နဲ့ရှောက်လာတင်လိုက်တာရှောက်လာတင်ပြီးတော့လဲဒီလိုပဲအဲဗာလဲအင်တာဗျူးဆိုတော့လဲအင်တာဗျူးသွားဖြစ်လိုက်တာပေါ့နော်အေးဆေးဆေးလေးပဲပြီးမှဖုန်းဆက်လာပါတယ်ပေါ့ပါတယ်ဆိုတော့ကျဟဲတကယ်လားပေါ့အဲနောက်တစ်ခေါက်ပြန်ဆက်ပြီးတော့မေးရတကယ်ရောဟုတ်လားပေါ့နော်အဲဟုတ်တယ်ဆိုခါကြမှာအဲ့မှာရန်ကုန်ရောက်တာအဲ့အချိန်ရောက်မှလုံးဝအနုပညာရဲ့လမ်းစာပေါ့နော်ရန်ကုန်မှာအနုပညာလုပ်ဖို့အတွက်ပထမဆုံးတွန်းအားပေးလိုက်တာ Miss Myanmar International ပေါ့ပြိုင်ပွဲမှာတော့လေအဲ့လိုတငယ်ချင်းတွေလည်းအများကြီးရတယ်မိတ်ဆွေလည်းအများကြီးရပြီးတော့သူတို့ကမိသားတို့တလားလောက်ကမ့်တွင်လိုက်တာတလားလောက်ကမ့်တွင်လိုက်တဲ့အချိန်မှာတနေ့လုံးဒီ Miss ကမလေးတွေအဲ Miss တငယ်ချင်းတွေမိသားတို့တွေအဲ့လိုမျိုးအတူတူနေရတယ်ဆိုတော့အဲပျော်တဲ့အချိန်တွေလည်းရှိတယ်လို့မိန်းကလေးတွေဆိုတော့မိန်းကလေးများတစ်ခါခါရတယ်လဲစိတ်ကောက်စိတ်ဆိုးအဲ့လိုမျိုးအချိန်တွေလည်းရှိရပါတော့ဒါမဲ့လည်းစင်တော့ပြေသွားပါရဲ့ပွဲပြီးရဲ့အချိန်ပေါ့မိသားတစ်ခါမှတော့အဲ့လိုမျိုးမိန်းကလေးအများကြီးနဲ့ဟိုစေရန်အောင်ပြီးရဲ့နောက်ပိုင်းပေါ့နော်မိန်းကလေးအများကြီးနဲ့အဲ့လိုမျိုးတခါတဲ့အများကြီးနဲ့အဲ့လိုမျိုးအတူတူနေဘူးလားဆိုတော့အဲ့ပထမဆုံးပဲစေရန်အောင်ပြီးရဲ့နောက်ပိုင်းပေါ့နော်ကျောင်းနေပါတွေကတော့ကျောင်းလျောက်ပေါ့အဲ့ဒါကတော့အဲဒီလိုမျိုးတီးတန့်ကြီးအပြင်မှာအဲ့လိုမိန်းကလေးအများကြီးနဲ့အတူတူကမ့်တွင်ခံရဘူးလားဆိုတော့ပထမဆုံးစင်မော်ရောက်လို့ရှင်လေသူများတွေကကျတော့စင်မော်ရောက်အောင်ကြောက်တာမိသားကျော်ပျော်တာစင်မော်ရောက်စင်မရောက်လို့ရှိရင်လေနည်းနည်းလေးကိုယ်နာမည်ခေါ်ခံဒီအချိန်လေးပေါ့နော်အဲ့အချိန်မှာအသေးအေးဝါပေါ့နော်တစ်ချက်ပဲအေးဝါပြီးစင်မရောက်လို့ရှိရင်ပျော်ပြီးတော့လေအဲတစ်ခါခါရောက်လို့ရှိရင်အဲ့လိုမျိုးဆရာ့မှာစဉ်းစားထားစင်မရောက်ငါဘလို့ post လုပ်မယ်ပေါ့စဉ်းစားထားအပျော်လွန်ပြီးမေ့တော့အဲ့ဒါ post တင်ပြီးတော့လှုပ်ချင်တာလှုပ်ပြီးပြန်စင်ခဲ့တာအဲ့လိုမျိုး